အားလုံးပဲမင်္ဂလာပါရှင် IET မှာကြိုဆိုပါရစေ IET သင်တန်းကျောင်းကတော့ International Certificate တွေဖြည့်ဆို့ရယူနိုင်ဖို့အတွက် Hands-on Practical Lab တွေနဲ့အဓိကထားပြီးသင်ကြားပေးနေတဲ့သင်တန်းကျောင်းတစ်ခုပါရှင်။ပထမခုဒီ YouTube series အနေနဲ့ပြောပြနေတဲ့ Amazon EC2 Linux Instance လေးစတင်အသုံးပြုတာနဲ့ပတ်သက်ပြီးတော့ဆက်ပြီးတော့ပြောပြပေးသွားပါမယ်။ပြီးခဲ့တဲ့ပတ်တွေမှာ Linux ဒါမှမဟုတ် Mac OS ကနေပြီးတော့ဘယ်လိုလှမ်းပြီးတော့ connect လုပ်လဲနောက်တစ်ခါ Windows OS ကနေပြီးတော့ဘယ်လိုလှမ်းပြီးချိန်လဲ connect လုပ်လဲဆိုတဲ့အကြောင်းလေးတွေပြောပြခဲ့ပူပါတယ်အခုဒီတစ်ပတ်မှာတော့ကိုယ့်ရဲ့ Linux ဒါမှမဟုတ် Mac OS ကနေပြီးတော့ file တွေကို EC2 Linux Instance ပေါ်ကိုဘယ်လို copy ကူးမလဲ transfer လုပ်မလဲဆိုတာလေးတွေနဲ့ပတ်သက်ပြီးတော့ပြောပြပေးသွားပါမယ်ဒီအကြောင်းအရာလေးတွေကတော့Cloud Practitioner Course ရဲ့တစ်စိတ်တစ်ပိုင်းလေးပဲဖြစ်ပါတယ်ရှင်ဒီမှာဒါလေးတွေကပြီးခဲ့တဲ့အပတ်တည်းကပြောပြခဲ့ဖို့တဲ့ tutorial လေးကိုဖွင့်ထားတာပါအဲ့တော့အဲ့ထဲကgetting started ပေါ့နော်အဲ့တော့အဲ့ထဲကနေမှ step 2တွေကနေမှ connect ပေါ့နော် connect to your instance အဲ့တော့ဒီထဲကနေမှနှစ်ပိုင်းရှိတယ် Linux သို့မဟုတ် Mac OS ကနေ connect လုပ်ရင်တစ်မျိုး Windows OS ကနေလှမ်းပြီး connect လုပ်တာလမ်းချိတ်တာပုံစံတစ်မျိုးပေါ့နော်အဲ့ဒီနှစ်ခုတွေကနေမှဒီ SCP Client လေးသုံးပြီးတော့ဒီ OS တွေကနေဘယ်လိုလမ်းချိတ်လဲဆိုတာလေးနဲ့ပတ်သက်ပြီးတော့ပြောခဲ့တယ်အဲ့အကြောင်းအရာတွေကမှအခုဆက်ပြီးတော့ file transfer ပေါ့နော် SCP secure copy ဒီ command လေးနဲ့ဘယ်လိုမျိုး file တွေကို transfer လုပ်မလဲဆိုတာလေးကိုဆက်ပြီးတော့ပြောပြပေးသွားပါမယ်အဲ့တော့ဒီမှာကျွန်မAmazon Management Console AWS Management Console တွေကိုကျွန်မရောက်နေပါတယ်အဲ့တော့ဝင်နေကြ login နဲ့ကျွန်မဝင်ထားပါတယ် IIT Lab ထဲကိုကျွန်မရောက်နေပါပြီပေါ့နော်အဲ့ဒီမှာတစ်ခါ region လေးကိုတော့ Asia Pacific ထဲက Mumbai region လေးကျွန်မရွေးထားပါတယ်အဲ့တော့ instant လေးတစ်ခုပြန်ဆောက်လိုက်ပါမယ်ပေါ့နော် launch လုပ်လိုက်မယ်အဲ့တော့ပေးနေကြအတိုင်းကျွန်မ user account လေးနဲ့instant လေးတစ်ခုပေးလိုက်မယ်ပေါ့နော်အဲ့တော့ AMI ရွေးတဲ့အခါမှာ default ရတဲ့ Amazon Linux ပဲရွေးမယ်ပြီးရင်ဒါလည်း free tier ရတဲ့ T2 micro လေးပဲရွေးမယ်keypad လေးကိုရှိပြီးသားပြန်ယူလဲရတယ်အသစ်ဆောက်လဲရတယ်ပေါ့နော်ကျွန်တော်အသစ်ပြန်ဆောက်လိုက်မယ်အဲ့တော့ဒီနေ့ date နဲ့ John 1 key ပေါ့နော်ဒီနာမည်လေးကျွန်မပေးလိုက်မယ်ပေးပြီးတော့ keypad type ကဒါပဲကို connect လုပ်မှာလဲ Linux သို့မဟုတ် Mac OS ဖြစ်တဲ့အတွက်ကြောင့်မို့လို့ .png file ပဲပေါ့နော် private key file format လေးလည်းပန်မဲထားလိုက်မယ်key file လေး create လုပ်တဲ့အခါမှာဒီမှာ John 1 key ပေါ့နော်အဲ့ဒါလေးရပါမယ်ဟုတ်ပြီဆိုရင်အောက်မှာ SSH ကအကုန်လုံးဘယ်ရလာပေါ့နော် anywhere allow လုပ်မယ်ဆိုတာ default ပဲဟုတ်တယ်အဲ့တိုင်းပဲယူမယ်အဲ့တော့ headix ကိုလည်း root volume ကိုလည်း 8GB ပဲပေါ့နော် 8GB ပဲထားလိုက်မယ်အဲ့တော့ကျွန်တော်ဒီတိုင်းပဲအဲ့ဒါဆိုရင် launch လုပ်လိုက်မယ် view or instant လုပ်လိုက်မယ် browser refresh လေးလုပ်လိုက်မယ်ဒါဆိုရင်ဒါကျမတို့စောက်ထားတဲ့EC2 instance state ကတော့ pending ပေါ့နော်အချိန်ခဏစောင့်ပြီးရင် running state ဖြစ်ပြီဆိုရင်ကျမတို့ connect လုပ်လို့ရပါပြီဒါဆိုရင်အဲ့ဒီအချိန်လေးအတွင်းမှာကျမဟိုဘက်ကဘယ် file လေးကို upload လုပ်မလဲဆိုတာလေးကိုကျမတစ်ချက်ကြည့်ပါမယ်ဒီမှာဇာတူတင်ပြင်ဆက်ထားတဲ့ဒီနေ့ date နဲ့ file လေး text file လေးတစ် file ရှိရပေါ့နော်ဒီ file လေးဒါဒီနေ့ပဲစောစောကစောက်ထားတာပေါ့နော်ဒါဆိုရင်အဲ့ file လေးကိုဒါဒီ file လေးထဲမှာရှိတဲ့ content တွေပေါ့နော်အဲ့တော့ဒီ file လေးကိုကျွန်မဘာလုပ်မလဲဆိုရင်ဒါကိုယ့်ရဲ့ Mac OS မှာရှိနေတဲ့ file လေးပေါ့နော်အဲ့တော့ဒီ file လေးကိုဟိုဘက် EC2 instance ပေါ်ကို transfer လုပ်မယ် copy ကူးမယ်ပေါ့နော်အဲ့ဒါလေးကိုဆက်ပြီးတော့ပြောပြပါမယ်အဲ့ဒါလေးကစောဒီထဲမှာပါတဲ့ SCP Client transfer လုပ်တယ်ဆိုပြီးတော့ဒီ document ထဲမှာပြောထားတယ်ဒီအတိုင်းလေးပါပဲအဲ့တော့သုံးမဲ့ command လေးက SCP ဆိုတဲ့ tool လေးပေါ့နော်ဒါဒီ command လေးကိုသုံးမယ်အဲ့တော့ပုံမှန် SSH နဲ့ connect လုပ်တဲ့အတိုင်းပဲကိုယ့်ရဲ့ private key file လေးကိုပေးမယ်ပေါ့နော် private key file လေးကိုထည့်ပြီးတော့ချိန်မယ်ပေါ့နော် copy ကူးဖို့လုပ်မယ်ပြီးရင် source ကကူးချင်တဲ့ file ကူးချင်တဲ့ file ကဘယ် file လေးဆိုတော့ဒီ file လေးပေါ့နော်အဲ့ဒါလေးရေးမယ်ပြီးရင် destination ကဘယ်ကိုကူးချင်တာလဲဆိုတာလေးပြောမယ်ပေါ့အဲ့တော့ကိုယ့်ရဲ့ instance ရဲ့ public DNS name လေးနဲ့အဲ့ဒီမှာရှိတဲ့ဒီ user ပေါ့အဲ့ဒီ user အနေနဲ့ဝင်မယ် login ဝင်မယ် access လုပ်မယ်ပေါ့နော်ပြီးရင်ဘယ်မှာထားမှာလဲဆိုတော့ဒီပတ်လမ်းကြောင်းမှာအဲ့ဒီဟိုဘက်ကဒီ file လေးကိုဒီမှာထားမယ်လို့ကျွန်တော်ပြောလိုက်မှာပေါ့နော်ဒီအတိုင်းလေးစမ်းကြည့်ပါမယ်
ဒါဆိုရင်ဒီမှာ instantly running ဖြစ်နေပြီပေါ့နော်အဲဆိုရင် instantly ကိုပုံမှန်တိုင်းပဲ select လုပ်မယ် connect လုပ်မယ်အဲဆိုရင် instant connect နဲ့ connect လုပ်တယ်ဆိုရင်ဒီမှာ connect လို့ပြောလိုက်ရုံပဲပေါ့နော်အဲ့တော့ကျမတို့အဲ့လိုမလုပ်ဘူးကိုယ့်ရဲ့ Mac host ကနေပြီးတော့ connect LAN လုပ်မှာဒါဆိုရင် SSH client နဲ့ connect LAN လုပ်မယ်ပေါ့နော်အဲ့ဒါဆိုဒါလေးကို copy ကူးခဲ့မယ်အဲ့တော့ကိုယ့်ရဲ့ဒီ file လေးကိုဟိုဘက်ကို transfer လုပ်မယ်ပေါ့နော်အဲ့တော့လုပ်ဖို့ရအရင်ဆုံးခုနကတော့ download လုပ်ထားတဲ့ private key file ကိုယ့်ဘက်မှာတင်ထားတဲ့ private key file ကိုဒီမှာ copy ကူးမယ်ပေါ့နော်အဲ့တော့ cp ဘယ်မှာရှိရလဲဆိုတော့ download ပေါ့နော် download folder အောက်မှာ John 1စောစောကနာမည်လေးပေးခဲ့တယ်ပေါ့နော်အဲ့ဒါကိုဘယ်ကိုကူးမှာလဲဆိုတော့ source ကအဲ့ဒါ destination ကကြတော့ဒီအောက်မှာရှိသော my key ပေါ့နော်ဒီမှာလက်ရှိ folder အောက်မှာရောက်နေတဲ့ဒီ directory လေးအောက်မှာသွားထားလိုက်မယ်ပေါ့နော် key တွေကိုတနေရာထဲမှာစုထားတဲ့သဘောပေါ့ဒါဆိုရင်ဒီမှာအဲ့ဒီကိုသွားလိုက်မယ်ခုန file လေးရှိရလားလို့ confirm လုပ်ကြည့်ပါမယ်အဲ့တော့ရှိတယ်ခုလေးတွေမဲ့ပေါ့နော်အဲ့တော့ခုလေးတွေမဲ့ကူးထားတာအဲ့တော့ကူးထားတဲ့အခါမှာ permission က644ဖြစ်နေတယ်ပေါ့နော်110.100.100ဆိုတော့644ဖြစ်နေတယ်အဲ့တော့အရင်ကျွန်တော်ရှေ့မှာပြောခဲ့ဘူးသလိုပဲ do open error တက်မှာပေါ့နော်အဲ့တော့စမ်းကြည့်အောင်အဲ့တော့ဘယ်နဲ့လုံးမလားလုံးမယ်လို့ပြောလိုက်တယ်ပေါ့နော်လုံးမယ်လို့ပြောလိုက်တော့သူကအဆင်မပြေဘူးဘာကြောင့်လဲဆိုတော့ကျွန်မ permission မချိန်ရသေးဘူးပေါ့နော်400ချိန်မှသာပြောင်းလို့ရတယ်ဆိုတာလေးလည်းပြောပြခဲ့ပူပါတယ်အဲ့တော့သူကိုယ်တိုင်ကပဲဒီ user ကိုယ်တိုင်ကပဲဖတ်ခွင့်ရှိတယ်ဆိုတော့100ပေါ့နော်အဲ့တော့6နေရာမှာ4ဖြစ်မှရမယ်ပေါ့နော်ကျန်တဲ့လူတွေကိုမပေးရဘူးပေါ့အဲ့ဒါဆိုရင်ကျွန်မချိန်မို့400ဘယ် file ကိုပြောင်းမှာလဲဆိုတော့ဒီ key file ကိုပြောင်းမှာဒါဆိုရင်ပြန်ခေါ်ကြည့်မယ်အဲ့ဆိုရင်400ဖြစ်သွားပြီပေါ့နော်အဲ့တော့100နောက်က00ပေါ့နော်အဲ့ဒါဆိုရင်သူကိုယ်တိုင်ပဲဖတ်ခွင့်ရှိတယ် permission ပြင်ဆင်ပြီးပြီဆိုတဲ့အချိန်မှာကျွန်တော်စောစောက connect လုပ်တာလေးကိုပြန်ခေါ်လိုက်ပါမယ်ဟုတ်အခုဆိုရင်ဒီမှာ login ဝင်လို့ရသွားပြီချိန်မိနေပြီပေါ့နော် connect လုပ်ပြီးသွားပြီဒါဆိုရင်ဒီမှာဘယ်သူလဲလို့မြည်ကြည့်မယ်နော်အဲ့တော့ကို login ဝင်ထားတာက EC2 user အနေနဲ့ login ဝင်ထားတာအဲ့ဒါကြောင့်မို့လို့ EC2 user ဖြစ်နေပြီတော့ဒါကိုယ့်ဘက်ချမ်းမှာရှိတဲ့ private key အဲ့တော့သူ့ဘက်ချမ်းမှာရှိတဲ့ public key လေးလည်းကျွန်တော်ပြပြလိုက်ပါမယ်အဲ့တော့ဒီအောက်မှာပါရှိလဲလို့ခေါ်ကြည့်ရင်ဒီတိုင်းခေါ်ကြည့်ရင်ဘာမှမတွေ့ရဘူးအဲ့ဒါကိုမှကျွန်တော်အကောင်လုံးပြပါလို့ပြောလိုက်ရင်အရှိက dot နဲ့ hidden file လေးတွေ folder လေးတွေပြရတယ်ပေါ့နော်အဲ့တော့ဒီထဲမှာ .ssh ထဲမှာကျမတို့ရဲ့ဒီဘက် EC2 ဘက်မှာတင်ထားတဲ့ public key ရှိရပေါ့နော်အဲ့ဒါလေးကိုခေါ်ကြည့်ရအောင်ဆိုရင်ဒီ key file လေးကဒါ public key file ပေါ့နော်အဲ့တော့ဟိုဘက် EC2 ဘက်မှာတင်ထားတဲ့ public key လေးဒါလေးကကြတော့ကျမတို့ဘက်မှာတင်ထားတဲ့ connect LAN လုပ်ဖို့အတွက်သုံးတဲ့ private key ပေါ့နော်အဲ့တော့ key pair လေးကိုသုံးပြီးတော့ကျွန်တော်တို့ connect လုပ်ရပေါ့ကဲဟုတ်ပြီဒါဆိုလို့ရှိရင်ပေကြတာကဒီအောက်မှာ define မှမရှိဘူးပေါ့နော်အဲ့တော့ဒီ folder လေးအောက်မှာလက်ရှိရောက်နေတဲ့ directory လေးက print working directory လို့ရိုက်လိုက်ရင်လက်ရှိရောက်နေတာကဒီ user ရဲ့ home directory သူ့ရဲ့ကိုယ်ပိုင်အိမ်လေးပေါ့နော်အဲ့တော့ home အောက်က EC2 user အောက်ကိုကျွန်မရောက်နေတယ်အဲ့တော့အဲ့ရောက်ထမှာခေါ်ကြည့်တော့ဘာမှမရှိဘူးပေါ့နော်ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်မဟိုဘက်ကနေမှ file လေးကိုဒီဘက်ထဲကို copy ထည့်ကြည့်မယ်ပေါ့နော်အဲ့ဆိုရင်ဒီထဲကနေထွက်လိုက်ပါမယ်အဲ့တော့ဒီမှာဘာလုပ်မလဲဆိုတော့စောစောက transfer လုပ်မယ်ပေါ့နော် transfer လုပ်မယ်ဆိုရင် command က scp command လေးပြီးရင်စောစောတုန်းကဘယ် key ကိုသုံးမလဲဆိုတော့ကိုယ်မှာရှိတဲ့ private key ကိုသုံးမယ်ပြီးရင်ဘယ် file လေးကိုထားချင်တာလဲဆိုတော့စောစောက john1.txt ဆိုတဲ့ text file လေးအဲဒီ text file လေးကဘာမှရှိတာလဲဆိုရင် my key နဲ့အပေါ်တစ် level ရှိတဲ့ဒီ home အောက်က username အောက်မှာရှိတာပေါ့နော်အဲ့တော့ဒါလေးအဲ့ဆိုရင်ကျွန်မပလန်ကြောင်းညွှန်ပေးမှရမှာပေါ့နော်အဲ့တော့ // လက်ရှိရောက်နေတဲ့နေရာရဲ့ one level app အပေါ် folder အောက်မှာရှိတဲ့ John J နဲ့စာရ file လေးပေါ့နော်ဒါဆိုရင် source ကိုပြောပြီးသွားပြီ destination ကိုပြောမယ် destination ကကြတော့စောစောကဒါပဲပေါ့နော်ဒီ user နဲ့ဒီ public DNS name နဲ့ဒီ host ဒီ EC2 host မှာရှိတော့ဒီ user ပေါ့နော်အဲ့ဆိုရင်ကျွန်တော်ဒါလေးကို copy ကူးလိုက်မယ်
အဲ့တော့ဒီ host လေးကိုပြောပြီးပြီဆိုရင်ဘာဆက်ပြောမလဲပတ်လန်းဆောင်ပြောမယ်ဗမာထားမှာလဲပေါ့နော်အဲ့ဗမာထားမှာလဲဆိုတော့စောစောကကျွန်တော်တို့ကြည့်ထားတယ်ဒီလန်းဆောင်မှာထားမှာပေါ့နော်အဲ့ဒါလေးကိုရေးလိုက်မယ် home အောက်က EC2 user အဲ့တော့ဒီအောက်မှာထားမယ်လို့ကျွန်တော်ပြောလိုက်မယ်ဒါဆိုရင် copy ကူးပြီးသွားပြီနော်အဲ့တော့ 100% okay ရပေါ့နော်အဲ့တော့ကျွန်တော် key လဲမှန်တယ် source လဲမှန်တယ်ဒီ file ရှိတဲ့နေရာကိုပြောထားတယ် destination ကလည်း target ကလည်းဒီ host ကိုသွားထားမယ်ဒီမှာသွားထားမယ်နော်သူရဲ့ public DNS နဲ့ပြောထားတယ်ဒီ user အနေနဲ့ပြီးရင်သူရဲ့ဒီနေရာမှာပေါ့နော်အဲ့တော့သူရဲ့ကိုယ်ပိုင်အိမ်လေးကိုပဲဒီတစ်ခုသွားထားတာသူကိုယ်တိုင်ကပဲထားတာဖြစ်တဲ့အတွက်ကြောင့် okay ရပေါ့နော်ဘာဖြစ်တဲ့တော့မရှိဘူးဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်ပြန်စစ်ကြည့်မယ်ပေါ့နော်အဲ့တော့စောစောက login ပြန်ဝင်ကြည့်မယ် login ပြန်ဝင်ပြီးတော့ခေါ်ကြည့်လိုက်မယ်ဒီမှာရောက်နေပါပြီเนาะအဲ့တော့ဒီ file လေးကဟိုဘက်ကိုရောက်သွားပြီเนาะအဲ့တော့ EC2 post ပေါ်ကိုရောက်သွားပြီပေါ့เนาะအဲ့တော့ဒါလေးပါပဲကျွန်မပြောချင်တာကဒီဘက်ကနေအောက်က Mac OS ဘက်ကနေပြီးတော့ဒီဘက်ကနေပြီးတော့ file လေးတစ် file ဟိုဘက်ကိုလှမ်းပို့လိုက်တာပေါ့เนาะအဲ့တော့ file လေးတစ် file သူ့ထဲမှာရှိတယ်သူအပေါ်တစ် level အောက်ကjohn1.txt ဆိုတဲ့ text file လေးကိုဟိုဘက်ကိုပို့လိုက်တယ်ပေါ့เนาะဟိုဘက်မှာဒီ file လေးကရောက်သွားပြီဒါဆိုတော့ဖွင့်ထားတဲ့ file လေးပဲပေါ့နော်ဒါလေးကဟိုဘက်ကိုရောက်သွားပါပြီဟုတ်အဲ့ဆိုလို့ရှိရင်ကျွန်မပြောချင်တာတော့ဒီတစ်ပတ်မှာဒီလောက်ပါပဲအဲ့တော့ရှေ့တစ်ပတ်မှာလည်းဆက်ပြီးတော့ပြန်ဆုံပါအောင်မယ်နော်အဲ့တော့ကျေးဇူးများကြီးတင်ပါတယ်